မင်္ဂလာပါခင်ဗျာဇန်နဝါရီလ18ရက်နေ့မစ္စမာနျူးစာဝါမစ္စမာတရင်အစီအစဉ်ကနေကြိုဆိုပါရစေကျွန်တော်ကင်မုံပါအခုတင်ဆက်ပေးမယ့်တရင်တွေကတော့တရအိုးမှာကျက်ဖွဲ့ပါတီဝင်3ဦးအသက်ခံရတဲ့တရင်တင်းယူထားတဲ့နယ်မြေတွေမှာဒီတန်တရအုပ်ချုပ်ရေးတွေစတင်နေကြောင်း TNL ထုတ်ပြန်တဲ့တရင်တင်းစရက်စရက်စခန်းတိုက်ခိုက်ခံရမှုရဲနှစ်ဦးတည်ဆုံးတဲ့ဆိုတဲ့တရင်ကလေးနှစ်ဦးတည်ဆုံးခဲ့ရတဲ့အီရန်ရဲ့လေကြောင်းတိုက်ခိုက်မှုအပြီးမှာပါကစ္စတန်တန်အမတ်ကိုပြန်လည်ခေါ်ယူတဲ့တရင်အပါအဝင်တခြားအရေးကြီးတရင်တွေနဲ့ဆွေးနွေးစားဖွဲ့တရင်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။တရအုပ်မှာကျက်ဖက်ပါတီဝင်3ဦးအသက်ခံရတဲ့တရင်နဲ့စားလိုက်ရအောင်ပါ။မန္တလေးတိုင်းတရအုပ်မြို့နယ်မှာဇန်နဝါရီလ16ရက်ညကကျက်ဖက်ပါတီဝင်3ဦးတနက်နဲ့ပြစ်ဒဏ်ခံခဲ့ရကြောင်းတရင်ရရှိပါတယ်။တယောက်ကကြောင်းဆရာမနောက်နှစ်ယောက်ကအုံကြီးဟောင်းနဲ့သူ့တပည့်တက်နွယ်အောင်တက်နွယ်အောင်ဆိုတာကစိတ်ကျမ်းမာရေးချို့တဲ့သူကိုတောင် PDF လို့ဆွဆွပြီးစစ်တပ်ကိုဖမ်းခိုက်တဲ့သူ၃ယောက်လုံးကတညာတဲ့အသက်ခံလိုက်ရတာလို့ဒီသခံတို့ကပြောပါတယ်အသက်ခံရသူတွေမှာတရုံမြို့နယ်တပယ်ကြီးဝါမှနန်း CDM ကျောင်းဆရာမဒေါ်မီမီထွန်းထောက်ရစ်ကြီးဝါအုပ်ချုပ်ရေးမှူးဟောင်းအိုးစိုးမြင့်ထွန်းနဲ့ဒေါ်တက်နွယ်အောင်တို့ဖြစ်ပါတယ်သူတို့ကိုည၁၀နာရီဝန်းကျင်ခန့်မှာနေအိမ်အသေးသေးတို့ဝင်ရောက်ကတပ်ဖြတ်သွားတာဖြစ်ကြောင်းသိရပါတယ်ဘယ်အဖွဲ့အစည်းကလှုပ်ဆောင်သွားကြောင်းဒီကနေ့မနေ့ပိုင်းအထိအတည်မပြုတ်နိုင်သေးပေမဲ့လည်းအသက်ခံရသူ၃ဦးစလုံးမှာကျက်ဖွဲ့ပါတီဝင်တွေဖြစ်ပြီးသူတို့ဟာစစ်ကောင်စီတပ်နဲ့ရင်းနှီးမှုကိုအခွင့်ကောင်းယူပြီးလူထုကိုအနိုင်ကျင့်နှိပ်စက်လေ့ရှိကြောင်းဒေသခံတွေကအတည်ပြုပါတယ်။သူတို့ဟာအာဏာသိမ်းမှုအပေါ်ဆန္ဒပြပွဲတွေမှာအားကောင်းခဲ့စဉ်ကဦးဆောင်သူတွေနဲ့ CDM ဝင်ထမ်းတွေရဲ့နေအိမ်တွေကိုစစ်ကောင်စီထံတရင်ပေးတာထောက်ဖို့ရဲဘော်တွေကိုလည်းလက်ထောက်ချဖမ်းဆီးခိုက်တာတွေပြုလုပ်ခဲ့ကြောင်းလည်းဒေသခံတွေကဆိုပါတယ်။ဒီလူတွေကအစကစထောက်ဖို့အကြီးစားတွေပေါ့တရအိုးမှာသူတို့ကြောင်းဘဝပြတ်ခဲ့ရတဲ့မိသားစုတွေအများကြီးပဲလို့ဒေသခံတို့ကလည်းပြောပါတယ်။တရအိုးမြို့နယ်ထောက်ရစ်ကျေးဝါမှာ2023ခုနှစ်မေလ29ရက်နေ့ကလည်းကျက်ဖွဲ့ပါတီဝင်5ဦးအသက်ခံရတဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်ခင်ဗျာ။တင်းယူထားတဲ့နယ်မြေတွေမှာဒီတန်တရအုပ်ချုပ်ရေးတွေစတင်နေကြောင်း TNL ထုတ်ပြန်ပါတယ်။ဒီတရင်အပြည့်စုံကိုကိုရဲရင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းကတောင်းတက်မတော် TNL တင်ပိုက်ထားတဲ့နယ်မြေတွေမှာဒီတန်တရအုပ်ချုပ်ရေးများစတင်နေကြောင်း TNL ကတရားဝင်သတင်းထုတ်ပြန်ထားပါတယ်။ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ရဲ့တွဲပတ်အတွင်ရေးမှူးတက်ဗိုလ်မှူးကြီးတာဟုတမားနဲ့အုပ်ချုပ်ရေးဌာနမှူးဗိုလ်မှူးကြီးတကူဇာတို့ဟာနန်းခမ်းနယ်မြေအတွင်သွားရောက်ကြီးစုကြီးကြပ်ကြောင်း TNL သတင်းနဲ့ပြန်ကြားရေးကဇန်နဝါရီ18ရက်မှာသတင်းထုတ်ပြန်ထားပါတယ်။ဒေသခံတိုင်းရင်းသားလူမျိုးများမခွဲခြားပဲတရားမျှတတဲ့ဥပဒေရေးဆွဲပြီးလုံခြုံရေးနဲ့အုပ်ချုပ်ရေးရန်ရာအသည့်စတင်လည်ပတ်နိုင်အောင်ဖော်ဆောင်သွားမယ်လို့ PSLF TNL ရဲ့ဥက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတိုက်ဘုံကပြီးခဲ့တဲ့ဇန်နဝါရီ12ရက်ကကြားရောက်ခဲ့တဲ့62နှစ်မြောက်တောင်းတော်လန်ရေးနေ့မှာထုတ်ပြောထားပါတယ်။ဒါအပြင်တိမ့်ပိုက်ထားတဲ့မြို့တွေထဲမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကြောင့်ပျက်စီးသွားတဲ့ဒေသခံလူထုတွေရဲ့အိုအိမ်တွေကိုပြန်လည်ထူထောင်နိုင်ဖို့ဦးစားပေးအဆင့်အနေနဲ့ဆောင်ရွက်သွားမယ်လို့ဆိုပြီးပြည်ပရောက်တောင်းလူငယ်တွေကိုပြန်လည်ထူထောင်ရေးမှာပါဝင်ကြဖို့တိုက်တွန်းခဲ့ပါတယ်။ရှမ်းမြောက်ဒေသမှာညီနောင်မဟာမိတ်၃ဖွဲ့ကမြို့18ခုကိုတိမ့်ပိုက်ထားပြီး TNL ကနန်းဆန်းမန်တုံနမတူမိုင်းငော့မိုင်းလုံးနန့်ခမ်းအပါဝင်ကုတ်ခိုင်စတဲ့မြို့ခုနှစ်မြို့ကိုတင်ပိုက်ထားနိုင်တာဖြစ်ပါတယ်။ဒါပြင်ရှမ်းပြည်နယ်နန့်ခမ်းမြို့နယ်မှာတအောင်းအမျိုးသားလွတ်မြောက်ရေးတပ်မတော် TNL ကလူဦးရေစရင်သိရှိနိုင်မှုသကောင်စီရင်ကောက်ယူသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ဇန်နဝါရီ15ရက်နေ့ကနန့်ခမ်းမြို့စီပင်တာယာရေးရုံးမှာ TNL တပ်ဖွဲ့ရဲ့အထွေထွေအုပ်ချုပ်ရေးဌာနကနန့်ခမ်းမြို့နယ်အတွင်းမှာရှိတဲ့ကျေးရွာဥက္ကဋ္ဌနဲ့အုပ်ချုပ်ရေးမှူးများကိုဒုတိယအကြိမ်အစည်းအဝေးခေါ်ယူခဲ့ပြီး TNL တပ်ဖွဲ့ရဲ့နန့်ခမ်းမြို့နယ်မှူးမိုင်းအပ်ရီကနန့်ခမ်းမြို့နယ်အတွင်းမှာရှိတဲ့လူဦးရေစီးရင်သိနိုင်ဖို့မကြခင်အချိန်အတွင်းကျေးရွာတိုင်းကိုသကောင်စီရင်လိုက်လံကောက်ယူမယ်လို့ပြောကြားခဲ့ကြောင်းနန့်ခမ်းမြို့ဒေသခံများကပြောပါတယ်။ဒါအပြင် TNL တပ်ဖွဲ့အနေနဲ့တခြားလူမျိုးများအပေါ်တတားသစ်စုဆောင်ခြင်းလုံးဝမလုပ်ပါကြောင်းလက်ရှိဥက္ကဋ္ဌနဲ့အုပ်ချုပ်ရေးမှူးများလည်းနဂိုအတိုင်းတာဝန်ထမ်းဆောင်ခွင့်ရှိမှာဖြစ်ကြောင်းပြောကြားခဲ့တယ်လို့သိရပါဗျ။လက်ရှိမှာပလောင်ဒေသနန့်ဆန်းမန်တုံအပါဝင်နန့်ခမ်းမြို့ကစစ်ဆောင်သွားကြတဲ့ဒေသခံတော်တော်များများလည်းနေရက်ပြန်နေကြပြီလို့ဒေသအခြေစိုက်မီဒီယာတွေမှာဖော်ပြထားကြပါဗျ။ရှမ်းမြောက်မှာ1029စစ်စင်ရေးအတွင်းစစ်တပ်ကလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုကြောင်းအရက်သားနေအိမ်200ကျော်ပျက်စီးခဲ့တယ်လို့ TNL ဘက်ကထုတ်ပြန်ထားပါဗျ။
တင်စရရဲ့စခန်းတိုက်ခိုက်ခံရတဲ့တရင်နဲ့ဆက်ချင်ပါတယ်။မွန်ပြည်နယ်စိုက်ထုံမြို့နယ်တင်စရမြို့မှာရှိတဲ့ရဲစခန်းကို40မမရီနဲ့တွားရောက်တိုက်ခိုက်ခဲ့ရာရဲနှအိုးတည်ဆောင်းသွားကြောင်း God of Death God မြို့ပြပြောက်ချအထူးတပ်ဖွဲ့ကတရင်ထုတ်ပြန်ထားပါတယ်။ဇန်နဝါရီ18ရက်နေ့မနက် 8:45 မိနစ်မှာ God မြို့ပြပြောက်ချအထူးတပ်ဖွဲ့နဲ့ရန်ကုန် Eagle တပ်ဖွဲ့တို့ကတင်စရရဲစခန်းတစ်ဝက်ကိုကင်းထောက်တွေချက40မမပုံပစ်လောင်ချာရီနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာပါ။ကင်းထောက်တွေကိုစခန်းပတ်လည်မှာချထားပြီးမှလုတ်တာဆိုတော့ရဲဘော်တွေပြန်ရင်တောင်သူတို့ကပြန်လာမဟုတ်ဘူးဆက်ဆောင်နေပြီးတော့ဖရဲသေးတရင်ရတယ်ပြည်သူတယောက်ပြောတာကစခန်းဘက်ကနေလူနာတင်ရှင်ပြန်ထွက်လာတာမြင်တယ်လို့ပြောတယ်ဆိုပြီးဂေါ့တပ်ဖွဲ့ကောင်းဆောင်ကိုရဲခေါင်ကမင်းစမကိုပြောပါတယ်အဆိုပါတိုက်ခိုက်မှုအရင်ရဲစခန်းအနောက်ဘက်ချမ်းမှချစ်နေတဲ့ရဲနှအိုးထိခိုက်တည်ဆုံးခဲ့ကြောင်းဖော်ပြထားပြီးမဲ့လည်းမင်းစမအနေနဲ့ဆက်လက်အတည်ပြုနေဆဲဖြစ်ပါတယ်ကနဲ့ရန်ကုန်အေဂယ်တပ်ဖွဲ့တို့ရဲ့တိုက်ခိုက်မှုအရင်တင်စရက်စခန်းအရင်းမှာရှိတဲ့ရဲတွေကလက်နက်ကြီးလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးမဲ့လည်းပူပေါင်းတပ်ဖွဲ့ဘက်ကအထိခိုက်မရှိကြောင်းသိရပါတယ်ခင်ဗျာဆွဲပဲလေဆွဲပဲလေဟိုးပြစ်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 ညာနီးရည်ညာနီးပြန်ဆုံးမယ်ပြန်ဆုံးမယ်ထပ်ပြန်လားပြန်ဆုံးမယ်ဒါမဲ့ရအောင်ကပြရဒီနားနီးနေပြီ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 မြန်တက်ကလေးနာအိုးတည်ဆုံးခဲ့ရတဲ့အီရန်ရဲ့လေကြောင်းတိုက်ခိုက်မှုအပြီးမှာပါကစ္စတန်တန်အမတ်ကိုပြန်လည်ခေါ်ယူပါရယ်ဒီသတင်းအပြည့်အစုံကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ January 18ရက်ဗိုဒူးနေ့အစောပိုင်းကအီရန်လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်နှုတ်တည်ဆုံးခဲ့ရပြီးနောက်အီရန်နိုင်ငံဆိုင်ရာတန်အမတ်ကိုပါကစ္စတန်ကပြန်လည်ခေါ်ယူခဲ့တယ်လို့အီရန်တန်အမတ်ကိုပြန်မလာနိုင်အောင်တားမြစ်ခဲ့ပါရယ်အီရန်သတင်းအေဂျင်စီ Manius ကဒုံးကျည်နဲ့ drone တွေတုံတိုက်ခိုက်မှုဟာပါကစ္စတန်မှာရှိတဲ့ဂျီဟတ်အဖွဲ့ခွဲရဲ့ဌာနချုပ်ကိုပြစ်မှတ်ထားတိုက်ခိုက်ခဲ့တာဖြစ်ပြီးမိမိတို့နိုင်ငံရဲ့လုံခြုံရေးအပေါ်ရန်စမှုတွေကိုတုံ့ပြန်တဲ့အနေနဲ့ပြုလုပ်ခဲ့တဲ့အီရန်ရဲ့ပြတ်သားတဲ့ခြေလှမ်းတစ်ရပ်ဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒီအီရန်ဟာအီရန်နဲ့ဆီးရီးယားမှာအီရန်စန့်ကျင်ရေးအကြမ်းဖက်အဖွဲ့တွေကိုပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေအပြီးအင်္ဂါနေ့နောက်ပိုင်းမှာအခုလိုပါကစ္စတန်ကိုတိုက်ခိုက်ခဲ့တာဖြစ်ပြီးနေဆက်အနေတိုက်ခိုက်မှုအတွက်ပါကစ္စတန်အစိုးရကရှုတ်ချခဲ့ပါတယ်။မင်းညာကပါကစ္စတန်ရဲ့အချုပ်ချာအာဏာကိုကြောင်ကြကြချိုးဖောက်ခဲ့တဲ့အီရန်ရဲ့လောက်ရက်ကနိုင်ငံတကာဥပဒေတွေနဲ့ကုလသမဂ္ဂရဲ့အခြေခံမူတွေကိုပါချိုးဖောက်ခဲ့တာဖြစ်တယ်လို့ပါကစ္စတန်နိုင်ငံရေးဝန်ကြီးဌာနပြောခွင့်ရမန်ဒက်ဇာဟာဘဲလော့ချ်ကဗိုဒူးနေ့ကြေညာချက်မှာဖော်ပြခဲ့ပါတယ်ကျောက်တော်မှာစစ်ကောင်စီတပ်ကြောင်းဒီသားခံ6ဦးသေဆုံးပါတယ်။ရခိုင်ပြည်နယ်ကျောက်တော်မြို့နယ်ပြည်ချောင်းဒီသားလင်းစင်ရွာတစ်ကိုအာဏာသိမ်းစစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းပစ်ခတ်မှုကြောင့်ဒီသားခံကလေးငယ်9ဦးအပါအဝင်6ဦးသေဆုံးပြီး6ဦးဒဏ်ရာရရှိသွားတယ်လို့ကျောက်တော်မြို့နယ်ဒီသားခံတို့ကမြစ်စမာကိုပြောပါတယ်။ဇန်နဝါရီလ18ရက်နေ့မွန်လွယ်ပိုက်ကကျောက်တော်မြို့အခြေဆိုင်စကခ9ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲပစ်ခတ်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်တဲ့အပြင်လေကြောင်းနဲ့၃ချိန်ပစ်ခတ်ခဲ့တာကြောင့်နေအိမ်တချို့မေးလောင်ပျက်စီးပြီးလူအသေးပြောက်များခဲ့ရတာဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။တည်ဆုံးသူတွေထဲမှာအသက်၁၀နှစ်အရွယ်ကလေးငယ်၂ဦးပါဝင်ပြီးအသက်၈၀ကျော်အရွယ်အမျိုးသား၃ဦး၊အမျိုးသမီး၃ဦးနဲ့အသက်၅၄နှစ်အရွယ်အမျိုးသမီး၂ဦးတို့ပါဝင်ပါရယ်။ဒါပြင်ဒဏ်ရာရရှိခဲ့တဲ့ဒေသခံ၆ဦးကိုလည်းကြောက်တော်စေယုံတို့ပို့ဆောင်ထားပြီးအသက်အန္တရာယ်မစိုးရိမ်ရဘူးလို့သိရပါရယ်။မနီကမွန်လွဲပိုင်းမှာလဲကြောက်တော်မြို့အနီးရှိမဟာမြတ်မြို့နေဖရာကြီးမှာကင်းချတက်ဆွဲနေတဲ့စစ်ကောင်စီတပ်သားတွေတက်ဆုပ်ပြန်လာစဉ်ဖရာနဲ့ငားမိုက်အကွာမှာရှိတဲ့တရက်တပင်ကြီးဝအနီးမှာအေအေကကြက်ဖြတ်တိုက်ခိုက်ခဲ့သေးပါတယ်။ရခိုင်ပြည်နယ်မှာ2023ခုနှစ်နိုဝင်ဘာလ13ရက်နေ့မှစပြီး2024ခုနှစ်ဇန်နဝါရီလ18ရက်နေ့အထိနေရာအနှံ့ထိတွေ့တိုက်ပွဲတွေဖြစ်ပွားနေပြီးရှေ့ရီအရှိန်ပြင်းထန်နေဆဲဖြစ်ပါတယ်ခင်ဗျာ။မလေးရှားအစိုးရကရုပ်ရှင်ဒိုင်ရိုက်တာတွေကိုဘာသာရေးညှိနှိုင်းစိတ်မှုနဲ့တရားစွဲဆိုပါတယ်။ဒီတရင်အဖြစ်ဆုံးကိုကိုနွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။အစ္စလမ်ဘာသာအပါအဝင်ဘာသာပေါင်းစုံကြားကွဲပြားမှုနဲ့တူညီမှုတွေအပေါ်တားမြစ်ပေးပင်ခဲ့တဲ့ဟင်ဒီရုပ်ရှင်ဇာတ်ကားတစ်ခုရဲ့တာဝန်ရှိသူဒါရိုက်တာနဲ့ထုတ်လုပ်သူနှစ်ဦးကိုဘာသာရေးညှိနှိုင်းစိတ်မှုနဲ့ဇန်နဝါရီလ18ရက်ဗုဒ္ဓနေ့ကခရိုင်တရားရုံးမှာတရားစွဲဆိုလိုက်ပါတယ်။
တရိုက်တာခိုင်ရီအန်ဝါဂျယ်လာနီနဲ့ထုတ်လုပ်သူတမ်မင်ခတန်းတို့နှစ်ဦးဟာပြစ်မှုထင်ရှားစီရင်ခြင်းခံရပါကထောင်ဒဏ်တစ်နှစ်ထိကြာခံရနိုင်ပါတယ်သူတို့နှစ်ယောက်ကမြို့တော်ကွာလာလမ်ပူရှိတရားရုံးတစ်ခုမှာဆွဲဆိုထားတဲ့ဘာသာရေးပုတ်ခတ်စော်ကားမှုအတွက်အပြစ်မရှိကြောင်းညှင်းဆိုခဲ့ပြီးအမကန်နဲ့လွတ်မြောက်လာပါတယ်ပြင်တွေ့ခဲ့ရတဲ့တရားရုံးစာရွက်စာတမ်းတွေအရာသူတို့နှစ်ဦးဟာစကားလုံးတွေပြကွက်တွေနဲ့ကြည့်ရှုသူတွေရဲ့ဘာသာရေးခံစားချက်တွေကိုပုတ်ခတ်စော်ကားဖို့တမင်ကြံရွယ်လှုပ်ဆောင်ခဲ့ကြောင်းဆွတ်ဆွဲထားပေမဲ့တင်းဝင်ထုတ်ပြန်ချက်မှာအသေးစိတ်အချက်အလက်များဖော်ပြထားတာမျိုးမရှိပါဘူးတီရီလင်ကာမှာနိုင်ငံရှိပြည်ဖက်ကိုတပ်ဖြတ်ခဲ့တဲ့တရားခံကိုလွန်ငင်းချမ်းသာခွင့်ကနေပြန်လည်ရုပ်သိမ်းပါတယ်ဒီသတင်းအဖြစ်ဆုံးကိုကိုຫນွေဦးမောင်ကတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာတရီလင်ကာနိုင်ငံရဲ့ထိတ်တန်းတရားရုံးကနိုင်ငံရေးပြည်ဖက်ကိုလှုပ်ကြံတပ်ဖြတ်မှုနဲ့ပြည်ထောင်ချမှတ်ခံထားရတဲ့လွှတ်တော်အမတ်ဟောင်းကိုသမ္မတရဲ့လူငယ်ချမ်းသာခွင့်ကနေရုတ်သိမ်းပြီးဇန်နဝါရီလ18ရက်ဗိုလ်ဒူးနေ့ကတသက်တကြုံပြန်လည်ကြခံစေခဲ့ပါတယ်။သမ္မတဟောင်းဂေါတာဘာယာရာဂျာပက်ဆာဟာနိုင်ငံရေးပြိုင်ဘက်တူနဲ့အခြားသုံးဦးကိုတပ်ဖြတ်ဖို့အတွက်ရင်းနှီးတဲ့မိတ်ဆွေဒူမင်ဒါဆေဘာကိုလွှတ်ပေးဖို့အမိန့်ပေးခဲ့ပေမဲ့တရားမဝင်ကြောင်းတရားသူကြီးတွေကဆုံးဖြတ်ခဲ့ပါတယ်။တရားရုံးကဒူမင်ဒါဆေဘာအတွက်2022ခုနှစ်ဇွန်လကလူငယ်ချမ်းသာခွင့်ကနေဖယ်ရှားလိုက်ပြီးထောင်ထဲပြန်ပို့ဖို့အမိန့်ပေးခဲ့တယ်လို့တရားရုံးတာဝန်ရှိသူတို့ကပြောပါရယ်ဆေဘာဟာပါလီမန်အမတ်ဘဝနဲ့2012ခုနှစ်မှာရာဂျာပက်ဆာပါတီရဲ့ပြိုင်ဘက်အဖွဲ့တွေကြားမြို့တော်ကိုလံဘိုမှာပြစ်ခတ်မှုဖြစ်ပွားပြီးလူသတ်မှုနဲ့ပြစ်ဒဏ်ချမှတ်ခံထားရပါတယ်မစ္စမာညိုဆာဝါမစ္စမာဒရင်အစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ